ဒီကနေ့မော်လယ်ပိုင်းထိနောက်ဆုံးရရှိထားတဲ့ပြည်တွင်းသတင်းတွေကိုစုစည်းတင်ဆက်ပေးတော့မှာပါဆန္ဒပြဝရရေးအရှိန်မပြတ်ဆက်ရှိနေပါတယ်ဦးဝင်းထိန်အတွက်အာမခံရှောက်ထားတယ်လို့သိရပါတယ်မြန်မာစစ်တပ်ပေါ်အမေရိကန်ရဲ့ကုန်သွယ်ရေးဆိုင်ရာရေးယူပိတ်ဆို့မှုတွေပုံမတင်းချလိုက်ပါတယ်ဂျနီဖာကုလသမဂ္ဂရုံးဆိုင်ရာမြန်မာကိုယ်စားလှယ်အဖွဲ့ရုံးနဲ့ဝါရှင်တန်ဒီစီမြန်မာတ
Ma, Sana Piamuri, Salapiro, Shinizeva, Yangoma, Sanya Opawe, Mune, Totom Yama, Dumiriga, Sana Topoli Javare, Sana Piama, Yeta Poye, Pio Que Mugo, Aledagu Makaya Naya, Ata Siri, Pilopi, Sana Piani Jaraba, Diganimana Bangaro, Sanya Bodoma Lama, Sui, Sana Piani, Tabe Sejago, Diganimana Bangma, New Yubone, Satin, Pio Quingera Shivare. ဗရမလဟာပြီးခဲ့တဲ့ရက်ပိုင်းကဖြုတ်ခွဲခံရပြီးအဖမ်းစီးရရှိခဲ့ပြီးတော့အတားစီးတွေကိုလည်းဂူရိုစာနဲ့ဖေရှားရှင်းလင်းခဲ့တာတွေရှိပါတယ်။ဒါပေမဲ့လည်းဆန္ဒပြလူငယ်တွေကတော့အတားစီးတွေထပ်မံပြုလုပ်ပြီးဆက်လက်ဆန္ဒထုတ်ဖော်နေကြတာလည်းဖြစ်ပါတယ်။မန္တလေးမှာဆိုလည်းတန်ငါတော်တွေဦးဆောင်တဲ့တပိတ်စစ်ကြောင်းဟာမြို့အနှံ့လှဲကခြေတက်ဆန္ဒပြခဲ့တာတွေတွေ့ရပါတယ်။ပဋိမ
ဒီမနက်ကစပြီးဆန္ဒထုတ်ဖော်ခဲ့ကြတာကိုတွေ့ရပါတယ်။ ဆလပီရောဦးဝင်းထိန်အတွက်အာမခံရရှိဖို့ဒီကနေ့မှာလျှောက်ထားလိုက်တယ်လို့ရှင်းနေရီကပြောပါရယ်။အသက်80ရွယ်ဦးဝင်းထိန်ဟာကျန်းမာရေးကောင်းမွန်မှုမရှိတဲ့အတွက်အာမခံပေးဖို့ရှင်းနေရီနဲ့တွေ့ဆုံခွင့်ရရှိဖို့နဲ့အမှုကိုအများပြည်သူရှေ့မှာစစ်ဆေးခွင့်ရရှိဖို့လျှောက်ထားခဲ့တယ်လို့လိုက်ပါဆောင်ရပေးနေတဲ့တရားလွှတ်တော်ရှင်ဒေါ်မင်းမင်းစုကပြောပါရယ်။ဖေဖော်ဝါရီလရက်ကရန်ကုန်မှာဖမ
ဒီနေ့တတိယအကြိမ်ရုံချင်းကိုတော့မတ်လ19ရက်မှာခေါ်ယူမှာဖြစ်ပြီးအာမခံပေးတဲ့မပေးတဲ့ကိုဆုံးဖြတ်သွားမှာဖြစ်တယ်လို့လည်းသိရပါဗျ။နောက်ထပ်အနေနဲ့မြန်မာစစ်တပ်ပေါ်အမေရိကန်ရဲ့ကုန်သွယ်ရေးဆိုင်ရာအရေးယူပိတ်ဆို့မှုတွေပုံမတင်ချက်တွေဆိုတဲ့သတင်းနဲ့တင်ဆက်ပေးပါမယ်။ဆန္ဒပြပြည်သူတွေပေါ်အကြမ်းဖက်ဖြိုခွင်းမှုတွေအရှိန်မြင့်တက်လာတဲ့နောက်မြန်မာစစ်တပ်
ရေးဖြူတို့ကကာကွယ်ရေးဝန်ကြီးဌာနနဲ့ပြည်ထရေးဝန်ကြီးဌာနအပါအဝင်စစ်ဘက်ကထိန်းချုပ်ထားတဲ့စီးပွားရေးလုပ်ငန်းကြီးနှစ်ခုကိုနာမည်ပြည့်စင်းနဲ့ထည့်သွင်းကြောင်းကြေညာခဲ့ပါတယ်။ပြီးတော့မြန်မာနိုင်ငံနဲ့ပတ်သက်တဲ့ကုန်သွယ်ရေးကင်းလွတ်ခွင့်တွေကိုပုံမတင်းချက်လိုက်ပြီးတချို့ကုန်စည်ရဲ့ပို့ကုန်ဆိုင်ရာစီးမြင့်တွေကိုလည်းပုံမကန့်သက်သွားမှာဖြစ်ပါတယ်။အမေရိကန်ဟာမြန်မာပြည်သူတွေကိုအပြည့်အဝဆက်လက်ထောက်ခံရည်တည်နေမှာဖြစ်ပြီးညီညာစွာဆန္ဒပြသူတွေကိုစစ်တပ်ကအကြမ်းဖက်ဖြုတ်ခွင်းနေရပေါ်ပြင်းပြင်းထန်ထန်ဆန့်ကျင်ကြောင်းလဲဝန်ကြီးဌာနကကြေညာခဲ့ပါတယ်။မြန်မာစစ်တပ်အနေနဲ့အမေရိကန်ရဲ့ပို့ကုန်စီမံခန့်ခွဲမှုစီးမြင့်နေအရဘလို့တက်ညာကင်းလွတ်ခွင့်မှမရစေဘူးလို့လဲဆိုထားပါတယ်။ပြီးတော့အမေရိကန်စီးပွားရေးဝန်ကြီးဌာနဟာနောက်ထပ်အရေးယူပိတ်ပင်မှုအသစ်တွေအတွက်လဲလေလာဆန်းစစ်မှုတွေလှုံ့ဆော်နေကြောင်းသိရပါတယ်။မြန်မာနိုင်ငံကိုစစ်ဖက်ဆိုင်ရာအသုံးဆောင်ပစ္စည်းတွေတင်သွင်းမှုကိုတားမြစ်တာအပါအဝင်တခြားရည်ယူပိတ်ဆို့မှုတွေကိုလည်းအမေရိကန်ကသတ်မှတ်ပြထန်ထားပါတယ်။မြန်မာနိုင်ငံမှာစစ်တပ်အနာသိမ်းမှုကိုစန့်ကျင်တဲ့ဆန္ဒပြပြည်သူတွေကိုအကြမ်းဖက်ဖြိုခွင်းမှုတွေကြောင့်အသက်သေဆုံးမှုတွေရှိနေတာပါ။အခုနောက်ဆုံးအနေနဲ့ဂျနီဖာကုလသမဂ္ဂရုံးဆိုင်ရာမြန်မာကိုယ်စားလှယ်အဖွဲ့ရုံးနဲ့ဝါရှင်တန် DC မြန်မာတန်ရုံးကဝန်ထမ်းတချို့စီရီယာမှာပါဝင်လာတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အနာသိန်းနာကိုဆန့်ကျင်တဲ့အနေနဲ့ပြည်ပကိုရောက်ရှိနေတဲ့မြန်မာတန်ရုံးဝန်ထမ်းတချို့ဟာအကြမ်းမဖက်အာဏာဖီဆန်ရေးစီဒီအမ်လှုပ်ရှားမှုမှာပူးပေါင်းလာကြတယ်လို့သတင်းရရှိပါရယ်။ဆွစ်ဇာလန်နိုင်ငံဂျနီဖာမြို့ကုလသမဂ္ဂဆိုင်ရာမြန်မာအမြင့်ရန်ကိုယ်စားလှယ်အဖွဲ့ရုံးကတန်ရုံးဝန်ထမ်းအမျိုးသမီး၃ဦးဟာစီဒီအမ်မှာပါဝင်လိုက်တယ်လို့သူတို့ရဲ့ Facebook အကောင့်တွေကနေတဆင့်အသိပေးထားပါရယ်။အဲ့ဒီ၃ဦးကတော့ပထမအတွင်းဝင်တာဝန်ထမ်းဆောင်နေတဲ့မက်ထရီဒရာနဒီနဲ့မခိုင်စန်နီဝင်းမင်း၊ဒ
Judia adrenwe, Makin Chamiru Pidelu, Tiavare. Through Tonya Facebook Mahita Jayaro, Mashla Deyaka Satin B, CDM Ma Bawen Dwamelu, Sutavare. A lot of way, American Pirazu, Washington DC Mashire, Yama Tayunga winner the Chule, CDM Ma Bawen Larelu, Viewe the Din Tanaga, Popia Tavare. Washington DC Ga, Yama Tayunga, CDM Lutu winner Ngao Shirelu, Viewe Popia Jaya, Tiaraba. Figure a banga, New York cheese site, Gula Tamaga Sayam, Yama Amiran Guzale, Ucho Motoha, Gula Tamagama, Anna Taine Epo, Sanjin, Pioja Pirena, Pipago Yangi, Yama Tayo, Wena Yajogo, Nebirosi, Piele Koyubu, Seasonary Shigera Pipare. Nasanga Shitare, the Rindiguro, 70 dB, YouTube Samyana, Twitter Samyanane, Facebook Samyana, Titima, Wayao Jishu Naimare, Jesu Tube Demarishe.